ထိုင်းမြန်မာနယ်စပ်မြောက်ရီမြို့အနီးမှာတိုက်ပွဲတွေပြင်းထန်နေပြီးနောက်မြောက်ရီမဲဆောက်ချစ်ကြည်ရဲတရားအမှတ်နှစ်ကိုထိုင်းအာဏာပိုင်တွေကပိတ်ထားလိုက်ပြီးဖြစ်ကြောင်းနိုင်ငံနယ်စပ်သတင်းရင်းမြစ်တွေထံကနေသိရပါဗျ။နယ်စပ်ကုံတွယ်ရဲအတွင်းတိကျထားရှိတဲ့ချစ်ကြည်ရဲတရားအမှတ်နှစ်ပိတ်လိုက်တဲ့အပြင်နယ်စပ်ကုံတွယ်ရဲကဌာနဆိုင်ရာဝန်ထမ်းတွေလည်းတင်းရှောင်သွားတာကြောင့်ကုံတွယ်ရဲလုပ်ငန်းလုံးဝရပ်တန့်သွားတာလို့ပို့ကုံတင်းကုံလုပ်ငန်းရှင်တွေကပြောပါဗျ။မတ်လ17ရက်နေ့ကစစ်ကောင်စီရဲ့မျိုးဆောင်တပ်ခလာရ295ကို KNLA ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်ပြီးနောက်အဲ့ဒီတရင်ကစုခွာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေဟာချစ်ချည်ရဲ့တရားအမှတ်နှစ်အောင်မှာတွားရောက်ခိုးလုံနေကြတာပါ။